ကျင်းနာဘုံဘောလမ်းတစ်လျှောက်ဘောနော်ကချင်ပြည်နယ်မှာဗိုလ်မှူးကြီးတို့ထိုးစစ်စတယ်လို့ကြားသိရလို့ဟာဗိုလ်မှူးကြီးဒီနေ့မနက်အချိန်လေးပြောပြပါအောင်ခင်ဗျဟုတ်ကဲ့ပါဒီနေ့6နိုင်ဝန်ကျင်ကလည်းကျင်းနာဘုံဘောကလန်တဲ့ကျော်လုံးမှာရှိတဲ့စစ်ကန်ဒီဘောနော်အဲ့ဒီကန်ကလေးတွေကိုကျွန်တော်တို့ကေရနေဘုံဘောတပ်ဖွဲ့ပြောနော်ဝန်ကျင်မှာအပြစ်တစ်ပါလေထူတာဖြစ်ပါလေဟုတ်ကဲ့ဒီနေ့ကကဝန်ကျင်မှာသူတို့လည်းလည်းကြီးနေခဏခဏလည်းကြီးနေထူတာပေါ့ညမဆိုလို့ရှင်တော့လူချုပ်ကြီးကိုနောက်ချက်ပေးတာပေါ့နော်အဲ့ဒါရှိတာနောက်ပြီးတော့ဒီကျင်းနာဘုံဘောကလန်မှာလည်းအခုတနင်္ဂနွေပေါ့လေအကျော်ရုံးတဲ့ဒီလိုလိုတို့ဒီလိုအဲ့ဒါလည်းတွန်းလာလို့ပြရတယ်ဟာအဲ့ဒါတွေအားလုံးရှိပါတယ်နော်အခုကျွန်တော်လည်းစကားပြောတဲ့အချိန်ထိမှနောက်ဆုံးရတဲ့အချိန်တွေရပါတော့စကန်ပနခုကိုတင်ပိုက်ပြီးပြီလေအဓိကကြတဲ့ဘယ်စကန်နေပါဝင်လဲခင်ဗျအဲ့ဒါကြည့်ကြတော့ဟိုဒီနေ့ပြန်ရတဲ့တင်းတွေပေါ့နော်မိတိတင်းတွေပြရတယ်ဟိုကာကင်းကားတွေအရောအဲဒီလိုရတယ်ဆိုတာတော့ကြားပါတယ်ဒါပေမဲ့ကွန်ဖမ်းကတော့တတိပြည်ပြည်စုံလို့မရသေးဘူးနော်ဟုတ်ကဲ့ကာရာဘုံတို့ဒီဘော်ရယ်ဘုံတို့စကန်တွေရောရပြီလို့တချို့တွေလည်းရေးသားနေတာတွေ့လို့လေအဲ့ဒါဟုတ်လားခင်ဗျမဟုတ်ဘူးမဟုတ်ဘူးအဲ့ဒါမဟုတ်ဘူးဟိုပတ်ဝန်းကျင်ကသူတို့ကတာခင်းနေပါဒီစကန်ကြီးတွေပတ်ဝန်းကျင်ကကင်းတွေကိုပဲသိမ့်ပိုက်နိုင်တဲ့အခြေအနေပေါ့နော်ဟုတ်ကဲ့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 ဒီဘုံတော့အဲ့ဒါတွေကတော့တိုက်တော်မှမတိုက်ရသေးဘူးဟုတ်ကဲ့ဟုတ်ကဲ့ဘုံမူရဲ့ဒီစစ်စင်ရေးရလေဒါပြင်ဆင်ပြီးမှလုပ်တဲ့စစ်စင်ရေးလို့ပြောလို့ရလားဥမာအဖြစ်ရှမ်းမြောက်မှာဆိုတစ်တုံညာနှစ်ခုဆိုပြီးတော့နာမည်ပေးပြီးလုပ်တဲ့ဒီစစ်စင်ရေးရောဘုံမူတို့အနေနဲ့ဒါပြင်ဆင်ပြီးမှဆောင်ရွက်တဲ့ဟာမျိုးလားဥမာစစ်စင်ရေးနာမည်တွေဘာတွေရောပေးထားတာမျိုးရှိလားခင်ဗျဟုတ်ကဲ့အဲ့ဒါကတော့ပြင်ဆင်တဲ့အချိန်နဲ့ရှိပါတယ်အဲ့ဒါလည်းပြောလို့ရပါတယ်ဒါပေမဲ့အတိအစ်ကိုတော့ကျွန်တော်တို့တရင်ဌာနအနေနဲ့တော့ပြောလို့မပြရဘူးဟုတ်ကဲ့ဟုတ်ကဲ့တပိုက်ဆိုင်ရာအဲ့ဒီသူစီရေကိုဦးပြီးဦးဆောင်တဲ့အစကြောင့်မို့လို့တပိုက်ဆိုင်ရာမှာဒုက္ခတိပါပါသူတို့ကျွန်တော်တို့ကတော့တက်ခွေးဖြစ်တယ်ဆိုတဲ့နောက်ပဲကျွန်တော်တို့ကပြင်လို့ရတယ်စစ်စင်ရေးနံပါတ်တွေဘာတွေပေးထားမျိုးဥမာကျွန်တော်တို့တရင်တွေမှာကိုးကားဖို့အတွက်လေစစ်စင်ရေးနံပါတ်တွေဘာတွေပေးထားမျိုးရရှိလားဘုံကြီးအမရှိဘူးမရှိဘူးခဏမရှိဘူးအခုစစ်စင်ရေးမှာဒီ KIA ပေါ့နော် KIA အပြင်ဒီ PDF တွေ AA ပေါ့နော်ရခိုင်တပ်တွေရောပါဝင်တာရှိလားဘုံမူကြီးတို့တစ်ဖွဲ့ပဲလားဘယ်ဖွဲ့တွေမဟာမိတ်ဘယ်သူတွေပါလဲခင်ဗျဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တို့နဲ့အတူတူနေရတဲ့ဖွဲ့တွေပါပါတယ်ရှိပါလား PDF တွေပေါ့နော် AA ရောပါလားဘုံမူကြီးခင်ဗျဟုတ်ကဲ့ပါပါတယ်အခုဒီနေ့ထိုးစစ်ကဘုံမူကြီးဘယ်နှမျိုးမှာဒီမျိုးနဲ့ထိုးလို့ရှိရင်ဘယ်နှမျိုးနဲ့မှာထိုးစစ်ဆင်တာလို့ပြောလို့ရလဲဒီကချင်ပြည်နယ်မှာလေဘယ်နေရာတွေမှာဖြစ်နေတယ်လဲခင်ဗျဘုံမူကြီးနဲ့တက်ဖွဲ့ကြည့်တာတော့ဝဲမော်မျိုးနဲ့နော်ဒီတော့ဘုံညာမျိုးလည်းအဲ့ဒီနေရာဖြစ်ပါတယ်ဒီချိနာဘုံမော်ကာလန်တကြောလုံးမှာတော့ဟိုနမ်ဆာညာကကြည့်တော့ဝဲမော်မျိုးကြီးဖြစ်ပါတယ်နောက်မှာဟိုရှင်ညောင်ပင်တို့တို့ကြည့်ပေါ့နော်မလီယာတို့ကြာတော့ဝဲမော်မျိုးကြီးဖြစ်ပါတယ်နောက်ဒီခါရတောင်တို့ဒီဘုံမြေဘုံတောင်တို့ပေါ့နော်အဲ့ဒါတွေကတော့ဒီတော့ဘုံညာမျိုးတွေဖြစ်ပါတယ်ဆိုတော့ဝိုင်းမော်နဲ့တုံ့ပြန်မှုတွေမှာရှိပါတယ်။ဟုတ်ဖြစ်ပါလေ။အခုစစ်တပ်ဘက်ကရောဘုံမူကြီးလေကြောင်းတွေပါတွေတုံးတာတိုက်ခိုက်တာရှိလား။ဥမာဘုံမူကြီးတို့ဒီလိုင်သာဌာနချုပ်ကလည်းလက်နက်ကြီးတွေပါတွေကြားရောက်တာမျိုးရှိလားဘုံမူကြီး။အဲဟုတ်ကဲ့လေကြောင်းနဲ့တိုက်တာတော့မကြားရသေးပါဘူး။ဒါပေမဲ့စားလေကြောင်းကလည်းတော့လေကြောင်းတွေထွက်တယ်ဆိုတာကတော့ကြားရပါ။ကျွန်တော်တို့လိုင်သာဒူနေမှုရောက်ခွဲနာမလည်းလက်နက်ကြီးကြီးကြတာတော့ရှိပါတယ်။ဒီစစ်ထိုးစစ်ကလေဘုံမူကြီးဒီတစ်တုံညာနှစ်ခွန်ပေါ့နော်တစ်တုံညာနှစ်ခွန်ထိုးစစ်ကြောင်းမလို့ဒီစခန်းတွေကိုသိမ်းရမယ်ဆိုပြီးတော့ဆုံးဖြတ်ချက်ချလိုက်တာမျိုးလားဘုံမူကြီးစခန်းတော့ရောမရှိပါဘူးကွာအဲကျော်ရနေကျွန်တော်တို့ပြောမှလည်းကျော်တို့ဒီနေ့လောက်ကဖြစ်ပါလားနောက်ထပ်နောက်ဆက်တွဲအနေနဲ့မေးချင်တာအာဒီဘုံရဘုံတို့ခါရာဘုံတို့အဲ့ဒီစခန်းတွေကဒီဘယ်လောက်အထိဟိုဗျူဟာစစ်ရေးရဆိုရင်ဒီစခန်းတွေကဘယ်လောက်အထိဗျူဟာကြလဲခင်ဗျဟုတ်ကဲ့ဘုရားကြားပါတယ်ကျော်တို့ဒီလိုက်သာဟိုလုံးကျုံရဲ့လက်သာပုချင်းတဲ့ခန်းတွေဖြစ်ပါတယ်ကျော်တို့လက်သာမှာလည်းကျွန်တော်လည်းနေချင်းနဲ့ခဏခဏပြစ်တာပေါ့နော်အဲ့ဒါတွေရှိပါတယ်နောက်ချိတာပုံပုံကလန်းအတွက်လည်းကျွန်တော်ကတော့ဝိမတာမဒီတက်ရကြတဲ့ခန်းတွေဖြစ်ပါတယ်ဒီဝါကြတဲ့ခန်းတွေဖြစ်ပါတယ်